လမ်းဘေးအိမ်ကလူဖြစ်ရဲ့ကိစ္စဝတ္ထုပုံမြင်တပုတ်ရှိပါတယ်မိမတယောက်နေ့စဉ်ညနေတိုင်းသူ့အိမ်ရဲ့ပြတင်းပေါက်စီကနေရှုမြင်နေတတ်ပါတယ်သူကလမ်းဘေးအိမ်မှာနေတဲ့ယောက်ျားတယောက်ကိုကြည့်နေတတ်ပါတယ်သူကဘာကြောင့်လဲသူ့ရဲ့အိမ်ကနေနေ့တိုင်းယုံရင်းဆန်တက်တဲ့လူတယောက်ကိုကြည့်နေတာပါဒါပေမဲ့တနေ့ညနေမှာသူကြည့်နေရင်အံ့ဩစရာတစ်ခုသတိထားမိပါတယ်လမ်းဘေးအိမ်ကယောက်ျားကနေတိုင်းတူတူအလုပ်လုပ်နေတာပါအဲ့ဒီယောက်ျားကပန်းခြံထဲမှာရှိတဲ့တစ်ပင်တပင်စီကိုနေတိုင်းသွားပြီးစာအုပ်တအုပ်ဖတ်နေပါတယ်နေတိုင်းတူတူအချိန်မှာတူတူနေရာမှာထိုင်ပြီးဖတ်ပါတယ်အဲ့ဒါကဘာကြောင့်လဲတိချင်းသူထိတ်လန့်သွားပါတယ်အဲ့ဒီယောက်ျားကသူ့ကိုကြည့်နေတာဖြစ်ပြီးသူ့ရဲ့လှုပ်ရှားမှုအားလုံးကိုမှတ်တမ်းတင်နေတာပါသူ့ရဲ့နေ့စဉ်လှုပ်ရှားမှုအားလုံးကိုသိထားပါတယ်သူ့ရဲ့အိမ်ကနေဘယ်ချိန်ထွက်တယ်ဘယ်ချိန်ပြန်ဝင်တယ်ဘယ်သူတွေလာလဲတဲ့အားလုံးကိုသိထားပါတယ်ဒါကအံ့စရာကောင်းတဲ့ပုံမြင်ပါကျွန်တော်တို့နေ့စဉ်ဘဝမှာတယောက်ယောက်ကကျွန်တော်တို့ကိုကြည့်နေနိုင်ပါတယ်လမ်းဘေးအိမ်ကလူတွေကပြတင်းပေါက်ကနေကြည့်နေနိုင်ပါတယ်ဒီတော့သတိထားပါကိုယ့်ရဲ့လှုပ်ရှားမှုတွေကိုကာကွယ်ပါ privacy ကိုလေးစားပါဒီပုံမြင်ကကျွန်တော်တို့ကိုဘာသင်ပေးသလဲသူများတွေကိုနှစ်သက်ရတယ်ဆိုတာကောင်းပါတယ်ဒါပေမဲ့သူများတွေရဲ့လှုပ်ရှားမှုကိုလိုလွန်စိတ်ဝင်စားတာကမကောင်းပါဘူးတခါတလေကျွန်တော်တို့လည်းတယောက်ယောက်ရဲ့လှုပ်ရှားမှုကိုကြည့်မိတတ်ပါတယ်ဒါကသဘာဝပါဒါပေမဲ့အကန့်အသတ်ရှိရပါတယ်သူများတွေရဲ့ privacy ကိုလေးစားပါကိုယ့်ရဲ့ privacy ကိုလည်းကာကွယ်ပါဒါကသင်ခန်းစာပါပြီးတော့ကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာလုံခြုံရေးကိုလည်းသတိထားရပါတယ်အိမ်ရဲ့ပြတင်းပေါက်ကနေအပြင်ကိုကြည့်တဲ့အခါလဲသူများတွေကြည့်နိုင်တယ်ဆိုတာသတိရပါဒီတော့ပြတင်းပေါက်ကိုတေချာပိတ်ထားပါအိမ်ရဲ့လုံခြုံရေးစနစ်ကိုထားပါကိုကာကွယ်တာကအရေးကြီးဆုံးပါဒါကြောင့်ဒီပုံမြင်ကိုနားထောင်ပြီးသတိထားကြပါလမ်းဘေးအိမ်ကလူကိုလည်းသတိထားကြပါကိုယ့်ရဲ့လုံခြုံရေးကိုလည်းသတိထားကြပါတခါတလေကျွန်တော်တို့နေ့စဉ်ဘဝမှာလုံခြုံရေးကိုမေ့တတ်ကြပါတယ်ဒါပေမဲ့လုံခြုံရေးကိုသတိထားရပါတယ်အိမ်ရဲ့လုံခြုံရေးစနစ်ကိုထားပါကိုယ့်ရဲ့လှုပ်ရှားမှုကိုလည်းသတိထားပါဒါကအရေးကြီးဆုံးပါတခါတလေကျွန်တော်တို့နေ့စဉ်ဘဝမှာလုံခြုံရေးကိုမေ့တတ်ကြပါတယ်ဒါပေမဲ့လုံခြုံရေးကိုသတိထားရပါတယ်အိမ်ရဲ့လုံခြုံရေးစနစ်ကိုထားပါကိုယ့်ရဲ့လှုပ်ရှားမှုကိုလည်းသတိထားပါဒါကအရေးကြီးဆုံးပါဒီတော့ဒီပုံမြင်ကိုနားထောင်ပြီးသတိထားကြပါလမ်းဘေးအိမ်ကလူကိုလည်းသတိထားကြပါကိုယ့်ရဲ့လုံခြုံရေးကိုလည်းသတိထားကြပါ